မြန်မာရုပ်ရှင်လောကမှာတစ်ခေတ်တစ်ခါကအလွန်ထင်ရှားအောင်မြင်ခဲ့တဲ့ဟာသမင်းသားတစ်ယောက်ရှိခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ဟာသမဟုတ်တဲ့စကားလေးကလည်းခုထိနာမည်ကျော်နေသေးပါ။ဒါကတော့စိန်မြင့်နဲ့အောင်ထုံးလေးတို့ပြောဆောင်ခဲ့တဲ့အဖေနဲ့သားများစကားပေါ့။ဟာပါ။အခုကျွန်တော်ပြောချင်တာကရုပ်ရှင်ဟာသတယောက်ဆောင်မင်းသားစိန်မြင့်အကြောင်းပြောချင်ပါလေ။မြန်မာရုပ်ရှင်လောကမှာဟာသတယောက်ဆောင်မင်းသားဖြစ်ထင်ရှားခဲ့တဲ့အကယ်ဒမီစိန်မြင့်ကိုပြင်မနာမြို့မှာအဖဦးချစ်တဲ့အမိဒေါ်အမာတို့က1943မတ်လမှာဖွားမြင်ခဲ့ပါတယ်။မောင်နှမ6ယောက်နဲ့အကြီးဆုံးသားပါဒုတိယကမ္ဘာစစ်ကြီးပြီးရှစ်နှစ်ခန့်ကြာမှာမိဘတွေရန်ကုန်ကိုပြောင်းလာတော့စိန့်အန်ထိုနီကျောင်းအခုအထက်ကလေးမင်္ဂလာတောင်ညမှာစတင်ခဲ့ပါတယ်။အသက်20ကျော်အရွယ်မှာကျောင်းကထွက်ပြီးစန်းညွန့်ဦးသူခမအနုပညာမဂ္ဂဇင်းမှာအဒီတာဖွင့်ဝင်ဖြစ်၎င်းရုပ်ရှင်အွန်လိုင်းမဂ္ဂဇင်းမှာအဒီတာဖြစ်၎င်းဆောင်ရရင်စာပေနဲ့မဂ္ဂဇင်းလောကမှာကျင်လည်ပါလေအသက်25နှစ်ခန့်အရွယ်1968ခုနှစ်မှာသူစာရုပ်ရှင်မှာဒရိုက်တာရှမဝဦးချစ်စိန်ရိုက်ကူးတဲ့ဖျားစုပါချစ်ပါမဲဆိုတဲ့ဟာသစကားမှာဖျားပုံမဲတနေအင်းနဲ့တွဲဖက်ပြီးတယောက်ဆောင်ခေါင်းဆောင်မင်းသားဖြစ်ပထမဆုံးပါဝင်တယောက်ဆောင်ခဲ့ပါလေဒီကားမှာတဘာဝကြကြဟာသမြောက်မြောက်တယောက်ဆောင်နိုင်တာကြောင့်တဘာဝဟာသမင်းသားတလက်ဖြစ်ပြိတ္တကလက်ခံအားပြီးတော့စိန်မြင့်ဟာထင်ပေါ်လာပါလေ။ရုပ်ရှင်မင်းသားစိန်မြင့်ခေါင်းဆောင်ရိုက်ကူးတဲ့ရုပ်ရှင်ဇာတ်ကားပေါင်းများစွာရှိတဲ့အနက်ထင်ရှားတဲ့ဇာတ်ကားအချို့မှာနန်းတလိန်ပန်တလိန်ရုပ်ရှင်ယူမလိန်တိုင်းသမားနဲ့မတ်စပယ်လူစိုးတွေနဲ့မောင်းတိုင်ပင်မောင်းတင်လိုက်စမ်းသမီးတကောင်ကောက်ရသပင်တဲ့မဝင်ရပေါ်ပွားမိတဲ့ကာလီအဖေတစ်ခုသားတစ်ခုလို့ဖြစ်ပါလေ။ဟာသရုပ်ရှင်မင်းသားစိန်မြင့်ဟာဒရိုက်တာမောင်နှမနာရိုက်ကူပြီးဇော်လင်းဆွေစင်ထိုင်အောင်ထုံးလေးတို့တွဲဖက်ပါဝင်တဲ့အဖေတစ်ခုသားတစ်ခုစကားမှာတားငယ်ပေါ်မြင့်တာတရားကြီးမားလုံးတို့ကြေကွဲပွဲရနဲ့ကြုံခဲ့ရတဲ့ဖခင်တူဖြစ်ထူးချွန်ပြောင်ပြောင်းစွာသေုပ်ဆောင်နေတာကြောင့်1989ခုနှစ်အတွက်အကောင်းဆုံးမျိုးသားတယောက်ဆောင်အကယ်ဒမီရွှေစင်ရုပ်စုစုခူရရှိပါတယ်စိန်မြင့်ဟာရုပ်ရှင်တယောက်ဆောင်အကယ်ဒမီရွှေစင်ထိုင်နဲ့အင်တာဗျူးခဲ့ပါတယ်သူတို့ညောင်အင်တာဗျူးတာကလည်းအဲ့ဒီအချိန်ကသတင်းစာမှာဟိုးလေးဒီကြော်ကြော်ဖြစ်ခဲ့တယ်ဗျဆွေစင်တိုင်းဟာသတင်းစာမှာခုလိုမျိုးပဲရေးချခဲ့ပါတယ်သူမိဘတွေကစိန်မြင့်ဟာဆွေစင်တိုင်းကိုခိုးပြတာလို့ဆိုပါတယ်ဆွေစင်တိုင်းကအဖြစ်မှန်ကဒီလိုပါကိုကိုကိုကျမကခိုးတာပါဆိုပြီးသတင်းစာမှာပြန်လည်ပြီးတော့ရေးသားခဲ့တာဟာအဲ့ဒီခေတ်ကတကယ့်ကိုဟိုးလေးဒီကြော်ကြော်ဖြစ်ရကြီးပါထားပါတော့မင်းသားစိန်မြင့်ကြောင့်ဆက်ပြောရအောင်ဗျစိန်မြင့်ဟာခေါင်းဆောင်မင်းသားအဖြစ်ရုပ်ရှင်ကားပေါင်း60ကျော်ပါဝင်ရိုက်ကူးခဲ့ပြီးနောက်ဆုံးပါဝင်ရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားနှစ်ကားကတော့ဒရိုက်တာမောင်နှမရဲ့ Family ရဦးစားကနဲ့ဒရိုက်တာမင်းနဲ့ရိုက်ကူးတဲ့စိန်လိုက်လေချသလားဆိုတဲ့ဇာတ်ကားလေးဖြစ်ပါတယ်ရုပ်ရှင်တယောက်ဆောင်အကယ်ဒမီစိန်မြင့်ဟာ1989ဇန်နဝါရီလ6ရက်အသက်44နှစ်အရွယ်မှာရန်ကုန်မြို့မှာပဲကွယ်လွန်ရှာပါတယ်ကွယ်လွန်ချိန်မှာတော့သမီးတယောက်ကျန်ခဲ့တယ်လို့သိရပါတယ်ဒါကတော့ဒီခေတ်ကကအောင်မြင်ကြောင်ကြားခဲ့တဲ့ရုပ်ရှင်သရုပ်ဆောင်အကယ်ဒမီစိန်မြင့်အကြောင်းတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။